ီးတော့ဒီနေ့သွားမယ်ကြီးရာသူရဲ့ပုံစံစကေးမရှိဘူးဆိုပေမဲ့လို့ပါတယ်ယူလာတဲ့သီလသမာဓိအရှိန်ကြီးတော့မှန်းလို့ရတယ်ဘုဒီနေ့သွားမယ်ကြီးဒီအနာဘာနာပထမအရှုကြလို့ယူသွားမယ်အပြည့်ယူသွားမိတ်တော့မမိတ်တော့အရေးကြီးနေတယ်ဒီနေ့ကဘာလို့ဆိုတော့ဒီလိုကချိန်ပြီးလိုက်ပါတယ်ဒါပြောမှဆိုရင်တော့ဘောင်ချိန်ွက်ပဲတော့အဲ့ဒီမှာဘောင်ချိန်တဲ့နေရာမှာအရှင်ပြားလို့အနာဘာနာစာမပြည့်မရပြည့်မှချိန်လို့ရမယ်အနာဘာနာဇံဆိုတော့တပည့်တော်ကဇံပေါ်မရောက်သေးဘူးလို့မိမိတို့ပြောစရာရှိတယ်။ဒါတချို့ကြတော့လေ။အဲ့တော့ရှိပါလေဇံဆိုတာအများကြီးဟိုလိုကြီးလွတ်ထွက်သွားတဲ့ဇံဒီမရောက်နေမယ်။ရုပ်ဇံလေးပေါ်မှာရှူတဲ့ရုပ်ဇံပေါ်မှာချိန်ပြီးအလွတ်လွတ်သွားမှာမဟုတ်ဘူး။နော်။ဒီကရှည်ချက်ရှည်ချက်ရှည်ချက်နဲ့ပထမမှာပြငြိမ်ပြီးထွက်လာတာဘာမှအလွတ်မဖြစ်ဘူး။ဒါဒီခုလောက်ရမယ်အလွတ်ပါ။ဒီစိတ်ငြိမ်သွားမဲ့စိတ်မျောသွားမဲ့စိတ်ကိုတတိနဲ့တင်ပြီးတော့ရှူသွားတော့ရှူတဲ့နေရာမှာလည်းအရှင်ပြားတို့ဒီလိုကြီးဒီလိုကြီးတွေမရှူတော့ဘူးเนาะအဲ့ဒါရှူတတ်သွားပြီဒါအမှန်မှန်တော့တပည့်တော်ကလွတ်ထားပေးတာ၃ရက်ကဒီရုပ်ကိုလွတ်လွတ်လပ်လပ်ထားပြီးတော့စိတ်ကိုတရားမရယူသွားတာအခုကျတော့ရုပ်ကိုစထိန်သွားတော့မဟုတ်ဘူးကွာပထမဒီအာရမာယာသူကလွတ်လွတ်လပ်လပ်ရှူနိုင်တဲ့ရှူကြောလေးရတဲ့ဒီကိုတင်ရှူလိုက်မှာအစငြိမ့်မရှူရှူပြီးတော့မှအဲ့ဒီရှူချိန်လေးလည်းရရောအဲ့ဒီတော့မှသူတီယာမီယာကိုယူပြီးတော့တတိထားကတ်လိုက်သွားတော့ဟိုခေါင်းကြီးဒီလိုလောက်တာတော့မဟုတ်တော့ဘူးလေဒီမှာတဲ့တဲ့လေးရှိပြီးတော့ဒီမှာဘဝင်နဲ့နာပြီးပဲချိန်ပြီးတော့ဒီရင်နဲ့ရင်ညွတ်နဲ့ပေါ့ဘဝင်တော့မဟုတ်ဘူးရင်ညွတ်ပေါ့ဒီမှာကြီးနဲ့ရှူတာမဟုတ်လားတပည့်တော်တို့ရင်မမှာလည်းရှူတာရှိတယ်လေအဲ့မှာတိုးရှူတိုးရှူတော့အဲ့ဒါနဲ့ဒီနှစ်ခုကိုချိန်ပြီးရှူသွားတော့နော်အဲ့တော့မှအရှင်ပြားတို့ဒီရှူရင်းနဲ့ဒီစိတ်ကလေးပဲရောက်လဲဆိုတော့အဲ့လမ်းကြောင်းကိုပြီးသူ့ကိုလေ့လာခြင်းလို့ရှူမှာအခုကစနစ်တကျမှာဟိုဗယံမတာရှူတာမဟုတ်ဘူးတချို့ယောဂီအစ်စ်တွေကြတော့ရှူနှုံးကိုပဲမနှဲလိုက်နေရတဲ့ယောဂီကြတော့လည်းပဲအခုဒီတစ်ထိုင်မှာရှူပေးတဲ့ရှူလေးကိုအမိလိုက်ပြီးတော့ရှမ်းဒီစိတ်ဆံမဝင်သွားမဝင်စားအောင်တော့ရုပ်ဆံလည်းဝင်အောင်သူ့နဲ့တိုင်းနဲ့ညီအောင်ပေါ့တော့ယောဂီအာယူတာကိုသူ့ကိုလုံးကြီးလွှဲပြီးတော့ပကက်လွှဲသလိုရှူတာမျိုးမဟုတ်တော့ဘူးသူကဒါပေမဲ့အမရသေးရတော့ရှူပါနောက်တပည့်တော်လိုက်တင်ပေးမယ်ဒါကြတပည့်တော်ကပုံစံချလိုက်တော့အတ္တဖြစ်သွားတယ်အဲ့တော့ရှူနှုံးလေးကိုတော့နည်းနည်းသတ်မှတ်ပေးလိုက်မယ်ဒီခုရှူတတ်တဲ့ရှူနှုံးရှူနိုင်တဲ့ရှူနှုံးကိုဒီကလည်းတင်ခေါ်သွားမယ်နောက်ပုဒ်ကသူကပထမတော့မြင့်ခေါ်သွားမှာပဲမြင့်ခေါ်ပြီးကိုရှူနိုင်တဲ့ရှူနှုံးအတိုင်းတာဘဝနေပြီးတော့မှဆက်လိုက်ပါမယ်နော်စနစ်တကျလေးပေါ့ဒါပေမဲ့အဲ့မှာတခုရှိတယ်စနစ်တကျဆိုလို့ကတတိနေတိုင်းနဲ့ကတ်သွားရင်လည်းရုပ်ကမလွတ်ပြန်ဘူးမြုပ်ကိုထိန်းထားတာလည်းမဟုတ်ဘူးသူလွတ်လွတ်လပ်လပ်ရှူနိုင်တဲ့ရှူနှုံးလေးကိုကနေပြီးထိကျက်တိုက်ကျက်သုံးသောကံသဘောလူလေးကိုတင်ရှူပြီးတော့မှသူဒီစိတ်ကလေးပဲသွားလဲဆိုတော့နောက်ကတတိလူစိုးကိုဟိုစုံတော့ကအပြည့်ခတ်တဲ့လူပေါ့နောက်ကလိုက်ပြီးတော့မငြိမ်မလစ်အောင်လည်းတတိထားရတယ်အဲ့ဒါအစအတာထွက်မှာအဲ့ဒါအရေးကြီးတယ်ဒါအဲ့ဒီနည်းသွားကြမယ်ဟိုကြံခဲ့တဲ့သုံးရက်ကတော့တပည့်တော်တို့ဗယံပဒါတခါနဲ့ဇောတွေကိုတခါနဲ့တင်ပြီးတော့အဲ့ဇောကိုပြန်ပြီးတော့အရန်ကိုတုံးနေပြီးတော့ရေဟိုအနေတော်ကိုပြန်ချိန်ပြီးတော့စိတ်ကိုကြည်ရမရပြန်ယူသွားမှာနော်အတဘောပေါက်လာမသိဘူးတပည့်တော်အဲ့ဒီနည်းနဲ့သွားကြမယ်တပည့်တော်နော်အဲ့တော့ဝေဒနာလိုက်ခံနေလာတော့မှာဝေဒနာဆိုလို့ဥပါဒဏ်ဖြစ်မှလည်းဆိုလို့ရေငါဝေဒနာရှုတော့မယ်ဆိုပြီးတင်းနာတော့တာကြီးလည်းသွားကြည့်ဖို့မဟုတ်ဘူးနော်ချူလီဇံလေးပေါ်ကနေပြီးတော့အဲ့လိုသွားတပည့်တော်တော့ကတော့တပည့်တော်ကဝေဒနာတစ်လက်သမားမလို့လားမသိဘူးဒီဘဝင်တော်တွေဘဝင်မကြခင်တည်းကဘဝင်လမ်းကြောင်းကိုသူ့အတူတရားအလိုလိုပြတာအဲ့ဒါလေဒါကိုယ့်ရဲ့ပါရမီတစ်ခုပေါ့နော်တပည့်တော်တပည့်ဇန်လမ်းနဲ့သွားလို့မရဘူးမတူဘူးတပည့်တော်ကြတော့ဒီဘက်ကဟိုညံလမ်းနဲ့သွားဖို့အတွက်ကိုဒါပေမဲ့တပည့်တော်ကကံရှိတယ်ကံရှိတယ်ဆိုတော့ဘာလဲဆိုတော့ဇောတွေရှိတယ်လीဇောတွေကကံဖြစ်တာဟုတ်အဲ့ဒီဇောတွေရဲ့ကံဘဝနေမှာတပည့်တော်ကညံလမ်းပြန်ကြည့်နိုင်တာဇန်နဲ့ဒါလည်းဝင်လို့မရတရားနဲ့တရားမတူဘူးဆယ်လီတော်ကြီးကဆိုလို့ရှိရင်သူကဇံနဲ့သူတမာရီယူပြီးတော့သွားတာတပည့်တော်ကြတော့အဲ့ဇံမရဘာနဲ့တမာရီလို့လဲဝေဒနာနဲ့တမာရီလို့သွားတာအဲ့ဒါလည်းကိုယ့်ရဲ့ပါရမီနဲ့ကိုယ်ပေါ်လေတပည့်တော်20ခန်း30ခန်းလောက်ပါပဲဒါလူဝင်းနဲ့လူဝင်းနဲ့တနေ့အဲ့ဒီဝေဒနာတမာရီဖြစ်ပုံကိုပြောတာပါဟိုထိုင်စင်မဟုတ်ဘူးတော့တပည့်တော်ကအပြင်မှာကိုတမာရီဖြစ်တာဒါထူးထူးခြားခြားပေါ့လေကိုယ်ပါဒါပေမဲ့မသိခဲ့ပါဘူးကိုကတော့ကောင်းတယ်လို့မသိခဲ့ဘူး
ပြီးတော့တနေ့တော့ခုဘုံကအရင်တော့ဒီကံဘက်တွန်ဒီကံဘက်တာယာကုန်းကျောင်းလိုက်မှာသူကဘွားကတ်တယ်ဘွားကတ်တော့အဲ့ဒီမှာပဲကျောင်းကောင်လေးတစ်ဆောင်နဲ့သူတင်းထုတ်တာပေါ့ဒီဆရာလေးတို့အဲ့မှာသူအရောက်စိတ်30အဲ့လောက်ပြီးဘုကကိုတော်တော်ဆုပြီးတော့တမန်ကျောင်းမှာလားကျောင်းနိုင်ရတတ်တတ်အဲ့မှာတရားစကားလေးတွေတော်တော်လုပ်တယ်တော်တော်ရလေးပါပဲဆိုင်းရွာကျောင်းလေးပေါ့အဲ့ဒီမှာသွားတော့တပြိတော့သူကအဲ့လိုစကန်ပွဲကြီးတစ်ပွဲမင်းမိနောက်တစ်ပွဲလောက်ဝင်သွားပြီးတော့ဒီကဥပုပ်တွေပါလေကြာလို့ရှင်သွားတာပေါ့ဘုံဘုံတပြိတော့တူလေးမှနေတယ်ဟိုကကံပဲကိုသွားတယ်အလိုက်ကားလေးစီးသွားရင်ရတယ်စိုက်ကားစီးသွားလည်းရတယ်အဲ့တော့တော့အချိန်ဟိုအချိန်ပိုင်းသဘောမျိုးဖြစ်တာပေါ့သွားထိုင်တာထိုင်တော့ဒီစဖြစ်တဲ့လက္ခဏာကိုတပြိတော့အစမသိဘူးနောက်မှပြန်စဉ်းစားမိအဲ့လိုစထိုင်လိုက်တဲ့အချိန်မှာရှူတာပဲရှူရင်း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 နဲ့ကျူလေးညေဒီသူသမားလေးတွေနဲ့ပြီးတာမသိဘူးအဲ့ဒီမှာအဲ့ဒီအကြောင်းမှာကဟိုချက်တညင်လေးတွေပူရထားတယ်လေချက်တညင်ကအတန်သိဆူတာသူကဟောအေးအိုးဆိုတခါအခုအတန်လေးကဆူးနာအောင်လေးကတက်တက်သေးသေးလေးနဲ့လေတော်တော်ဆူးလာအဲ့တပြိတော့ထိုင်နေထိုင်နေထိုင်နေနဲ့ဆူးရှူရှူနဲ့ကျူလေးပဲအချိန်ရက်ပြီးသမားလေးတင်းနေမှာမသိဘူးအဲ့ဒီမှာအော်အေးအိုးဆိုတဲ့တခါကျအတန်လေးကနားလေးကနေဝင်သွားပြီတပြိတော့တွေးလိုက်တာတော့တခါလေတပိတော်ရဲ့တဲ့တဲ့ကိုရင်ထဲလေးကိုလက်စစ်စီချောင်းလေးတခါလေးဖြတ်စီသွားတယ်။ဒါလေးပဲသိလိုက်တယ်နော်ထိုင်လို့။အဲ့ဒါလေးသိပြီးတော့ကိုအဲ့ဒါသိခံပြီးတော့သွားတာပဲ။နောက်အဲ့ဒီနောက်ပိုင်းပြန်လာတော့အိမ်မှာပြန်နေတော့တပိတော်မှာဘာဖြစ်လဲဆိုတော့တပိတော်ကချင်းငါစက်ကြိုက်တယ်။တပိတော်ဒူးတင်မဝင်ဘူး။ဒါဒူးတင်မဆောင်ဘူး။ဒူးတင်သိနေသွားတာမဟုတ်ဘူးနော်။ကိုကကိုသူ့ရဲ့ဟိုလမ်းကြောင်းတစ်ခုပါလာတာပေါ့။တပိတော်ကချင်းငါစက်ဟင်းကိုကြိုက်တယ်။ကြိုက်တော့တနေ့ဆုံးစားတမင်းစားတာပေါ့လေအဲ့ဒါလူဝိလူဝိနဲ့တမင်းစားလိုက်တော့တပိတော့ကကြိုက်တဲ့ရင်လေးအော်သွားတာကိုရှာပေါ်မှာရတယ်ဒီချင်းငန်ဆက်လေးလည်းပါတော့ရတာလေးကတခါကောင်းလိုက်တာဆိုတော့အသည့်လေးလည်းပေါ့အိုးတပိတော့ကိုအထဲထဲမှာဆွဲညစ်လိုက်တယ်လို့ရင်ထဲမှာနေနေငယ်လေးဖြစ်သွားဘာဖြစ်တာလဲစိတ်ကလေးကပြောလိုက်တာနော်ဒါလေးကိုအရသာရှိတယ်လို့လည်းကိုသူကြိုက်နေတဲ့ရာလေးလည်းသိလိုက်တော့ဒီကိုဆွဲပြီးတော့တခါလည်းနေငယ်လေးဖြစ်သွားဘာဖြစ်တာလဲမသိဘူးပေါ့မသိဘူးအဲနေပြန်ရောစားတော့အဲ့လိုပဲစားလို့ကောင်းတယ်လို့ကိုကတိတိသွားတိုင်းမှာဒီမှာခံစားချက်ကတည်းကလည်းဒီကို့ဟာလေးကလည်းမှလာလာပြီးဆွဲညစ်နေတယ်ဒါလည်းကိုစိတ်ကမှကောင်းလို့မကောင်းနေလို့မကောင်းဘူးပေါ့ဒါကနေပြန်ရောနေတော့ဒီနေ့အဲ့မှာစားတော့ပြီးတော့တပြီးတော့ဈေးသွားမယ်ပေါ့တပြီးတော့တို့မြန်ကုန်းကသုံးလမ်းမှနေတာတပြီးတော့အိမ်ကနေပြီးတော့ဈေးကိုသွားမယ်ဆိုအဲ့ဒီလမ်းတစ်ပြောက်အစုံဒီကလားနေနေတဲ့ကလကုန်းရှိတယ်တပြီးတော့တို့ကဈေးကုန်းကလကုန်းခေါ်တာပေါ့အကလားနေတဲ့ဂုံးရဲ့အဲ့ဒီအောက်ကလေးမှာကျတော့ဒီလိုမျိုးတင်းဈေးပေါ့စီပင်သားရဈေးဆိုတော့လမ်းတစ်ချောင်းဆုံးသွားရင်ဈေးရောက်တယ်ပြီးတော့ကုန်းကြောင်းမဲ့သွားတာပေါ့အဲ့ဈေးချင်းလေးကိုင်တပြီတော့မှာဘာမှမသိဘူးเนาะတရားမှတ်တာလည်းမဟုတ်ဘူးအသိကတာလည်းမဟုတ်ဘူးကိုကကိုလမ်းဆောင်ပြီးတော့သွားရင်သွားရင်သွားရင်ねဒီလိုမြင်းမြင်းမြင်းတဲ့နေရာမှာအဲ့မှာဖြစ်ချင်တော့ကလားကြီးတရားအဲ့ကလားကြီးကလည်းဘယ်လိုပုံစံလဲဆိုတော့ကလားဆိုတော့သိတဲ့အတိုင်းပဲလေအသားမဲမဲစပင်းရလေကောက်ကောက်တွားခေါခေါမဲပြနေတော့တခါမျက်လုံးကြီးကပြီးစိတ်ကအဲ့လိုသူ့သွားကြည့်ပြီးတော့ဒီကလားကြီးနဲ့ရုပ်ဆိုးလိုက်တာလေရုပ်ဆိုးလိုက်တာလို့လဲထွက်ပြီးတော့လဲစိတ်ကလဲသိလိုက်ပေါ့ဩဒီမှာမြင့်ပြန်ရောဒီဒီဒီခါလေးရလဲမှာလေမြင့်လိုက်ပြန်ဖြစ်တာလေမကြည့်ရတော့သူကမြင်မြင်သမျှသူကပြဿနာလုံးသမျှစိတ်ကအမှန်မှန်တော့ဒီဟိုအခုဖုံဖုံလို့ထောက်တဲ့တပိတော်တို့တရားပြန်ထောက်တဲ့ချုပ်ခွက်နဲ့ပြောမယ်ဆိုထွတ်ထွတ်ညွတ်တိုင်းဒီမှာဝေဒနာဖြစ်ဝေဒနာတလက်ဖြစ်တယ်တပိတော်မသိဘူးမသိဒီမှာလာနေဒုက္ခတော့ရောက်နေပြီတပိတော်ကစိတ်တမာလေးပေါ့တချို့ကရုပ်တမာလေးထိတဲ့ထိတဲ့ထိတဲ့နေရာမှာတတိထားလို့မဟုတ်တပိတော်ကနံမောတာလိုက်ခံစားချက်ကလည်းခါတဲ့တမာလေးဝင်တာမသိဘူးတရားရဲ့လို့မသိဘူးအဲ့ဒါနဲ့ဒီဘဝမှာတခါတဲ့လာလာဆွဲညစ်တာကိုမခံစားနိုင်တော့တပိတော်ကဘယ်မှမကြည့်ရဘူးဈေးသာသွားတယ်ဒီတော့ဒီလမ်းပဲကြည့်သွားတယ်နှစ်တောင်လောက်ပဲဒါကြောင့်မို့သွားသိရေဩသူအရိယာတွေတရားကျင့်ရင်တဲ့ဘေးဘီကိုမကြည့်ဘူးတဲ့သူတို့ကဟာလို့သွားတာမဟုတ်ဘူးနော်ကိုဒုက္ခရောက်လို့အယုဒ္ဓမာကြီးကြတော့တမျိုးအနောက်ကရှောက်ရှောက်လိုက်ဒီရှောက်လိုက်တိုင်းရှောက်လိုက်တိုင်းမှာအနောက်ထိလိုက်ဒိန်းဒိန်းလိုငယ်လေးကိုတက်တက်ရှောက်သူကအဲ့ဒီဝိရဏတမျိုးမဟုတ်တပည့်တော်ကဒီခတ်တရားဘဝင်မာလာလာပြီးဆွတ်ဆွဲပြီးတော့နှင့်ငနဲ့နှင့်ငနဲ့ခစားနေတာဒါကြောင့်မကောင်းမကောင်းတော့ကဘေးကိုမကြည့်ရတော့တပည့်တော့ဘေးမကြည့်ပဲနဲ့ခြိလန်းလေးပဲလှမ်းသွားတာဈေးတန်းသာဈေးအဲ့ဒီကနေဈေးကုန်းကနေတပည့်တော့ဆင်းပြီးလိုက်ပါအမဲသားတန်းအမဲသားတန်းပြီးတော့သူကတန်းငါဆိုတော့အတန်းလိုက်ကိုဈေးတန်းတန်းကတန်းငါတန်းအဲ့ဒီတန်းတန်းသာဝင်တယ်တပည့်တော့ဘာဝယ်ရမှမသိဘူးဘ
ဘာဝင်ရမှာမသိဘူးဟောဆိုဒီမှာဒုက္ခရောက်နေလို့ကိုဒုက္ခလည်းပို့ဒီတော့ဈေးဝယ်ရမှာမစင်စားရဲဘူးတော်တော်တော့အဆွေးချင်းလေးဆိုဖြစ်ချင်တော့ဘာဝင်ရမှာမသိတဲ့ကြားထဲမှာမျက်စိအောက်ဆိုင်ကြည့်ပါလေဆိုမှအဲ့မှာခြီးစုံတစ်စုံကကိုမျက်စိအောက်ရောက်လာပြန်ရောဈေးဆိုတော့သွားလာနေတော့အဲ့ဒီမှာခြီးကုံကျူယူလေးနဲ့ခြီးသေးပန်းရောင်လေးဆိုတာအမေခြီးကုံလေးကလည်းမောက်မောက်ကိုယ်ကိုယ်လေးနဲ့မိန်းကလေးတစ်ပါးဝပြောတယ်အမလီအဲ့ဒါလေးကိုသွားထွက်ညွတ်ပြီးတော့ဒါတော့ဟိုမိန်းကလေးတစ်ပါးဝထွက်ညွတ်တာအမလီ तू ကလာတာလေးသဘောကျတယ်စိတ်တလားအဲ့ဒါလေးကတစ်ခါလဲသွားပြီးတော့လဲသူ့ခြေတော်လေးနဲ့သွားပြီးတော့လဲအာယုံပြုတ်ပြီးတော့တစ်ခါလဲလာဟိုသူ့ခြေတော်လေးကလာလိုက်တာလို့လဲသိဟာဆွမ်းညစ်ပြောင်းသေးပြီသေးပြီအဲ့လိုမျိုးဖြစ်သွားတာတိလားဒုက္ခတော့ကောင်းကောင်းရောက်နေပြီငါဒီလိုဆိုဈေးဝယ်ရမှာလဲဘာဝယ်မှန်းမသိဒီကိုဝယ်ချက်မဲ့ခင်ရကိုရှာဖို့ခဲ့ကိုဝေဒနာနဲ့ကိုဒုက္ခရဝေဒနာတလက်နော်အဲ့မဝေဒနာတလက်လို့လဲမသိဘူးတပြီတော့အဲ့ဒါနဲ့အင်းဒုက္ခတော့ကောင်းကောင်းရောက်နေပြီကဲအဲ့တော့စိတ်ကိုအတိပြေထုတ်တာဒီကဘယ်တော့ဘယ်တော့ဘယ်တော့အဲ့ဒါဒီကောအပုံခါတဲ့ခေါင်းတွေပိုင်းမှာခါထုတ်လိုက်ပြီးတဲ့ကိုကဒီဇောပြတ်တည်တဲ့သဘောမျိုးပေါ့အဲ့တော့ပြောကိုကကိုအာယုံလိုက်ပြုတ်ကြည့်တယ်ဝယ်ရမယ့်ပစ္စည်းဘာလေးဝယ်ချက်စားလို့ပြောအာမနှဲဝယ်ပြီးတော့အိမ်ပြန်လာအဲ့မှာပြန်လာပြန်တော့လေအဲပြန်လာပြန်တော့လေလမ်းမှာခါတဲ့ဟွန်းတီးတယ်စိုက်ကားအဲ့တော့စိုက်ကားခက်ပေါ့စိုက်ကားတွေမပေါ်သေးဒီစိုက်ကားလေးဘယ်တီးတာတော့မခံနိုင်ဘူးအသားလာလိုက်ပြန်တော့လေကျင်းနမလာလာရတယ်။ငါတော့ဒုက္ခကောင်းကောင်းရောက်နေပြီဆိုပြီးတော့မဖြစ်ဘူး။ဆရာတော်စီပြေးမှဖြစ်တော့မယ်။ဆရာတော်လည်းအမတော်တယ်မှာပေါ့။ဒီကူစိုက်ရတော်တယ်မှာ။အဲ့ဒါအဒီကြောင်းပေါ့။ဒီဟာကြောင်းလေးမှာ။အဲ့ဒါနဲ့တရားတကယ်လူကျင်လာတော့ကို့ဒုက္ခရောက်လာတော့ဆရာတော်ကြီးဒီအဲ့ဒီကတော့အသက်50ကျော်60ပေါင်းနေချင်းပေါ့။ဆိုတော့ကိုကလည်းအသက်ကဒါပဲသာသမီအရွယ်ပါပဲ။မိန်းကလေးမာတုကမှတယောက်အနေနဲ့ရန်တဘာနဲ့နေတဲ့နေရာပေါ့အမှန်မသွားတင်ဘူးဆရာလေးတရားလူချင်းချက်ပြောပါလေဒုက္ခရောက်လာတော့ဆရာတော်သူ့ဟာသူအပေါ်ရှိတာမရှိတာအဲ့ဒီကြောင့်မှဒီဘုန်းကြီးကြောင့်ကဒကမလေးတယောက်တည်းသွားတင်မတင်တော့ကို့မှာမစင်စားနိုင်တော့ကို့ဒုက္ခကိုဖြေရှင်းခြင်းတော့ဒါကြတဲ့အဲ့မှာစားတော့ပြီးတော့ရေးသွားတာပဲသွားတော့အဲ့မှာဟိုလိုင်းကားစီးသွားတာအဲ့မှာကောင်းဝန်းတန်းလေးဒီ level ဒုက္ခရောက်ကို့ခါတဲ့ဒုက္ခမလွတ်တော့ဘူးကို့မှာမပြောနိုင်တော့ဘူးပေါ့နော်ဒီရည်ချင်းတော့ဘာဖြစ်တာလဲဒါတချို့ဆိုလို့ရှိရင်လောကဆိုအဲ့ဟာကိုဆရာကြီးကဘုဒ္ဓမရှိဘူးကျမကြီးဘုဒ္ဓမရှိဘူးကျမကြီးဘုဒ္ဓရှိတယ်လို့နှလုံးယောဂါလို့ဆွဲမှာငါတော့နှလုံးယောဂါဖြစ်ပြီလို့ပဲအဲ့ဒီလိုကိုဆွဲမှာကိုကအဲ့လိုဘုဒ္ဓမရှိလို့အဲ့လိုမဆွဲဘူးတရားလို့လည်းမသိဘူးဒါပေမဲ့ဆရာတော့အာကိုဒါမှဖြစ်တာလည်းမသိဘူးတရားလည်းမကြည့်မဲနဲ့ကြည့်ဘူးအတိတ်ကစကားမှသာကြည့်တာအိမ်ပြန်တော့တစ်ထိုင်တော့ထိုင်တာမဟုတ်ဘူးတပြီတော့ဒါပေမဲ့နော်တရားကိုစောင့်တာတော့တပိတော့တရားကတရားကတပိတော့နောက်လိုက်လာတာခန္ဓာလေးကလေပြတယ်တပိတော့မသိခဲ့ဘူးမသိတော့ဆရာစီသွားမေးမယ်ဘူးသွားတာပေါ့သွားတော့ဘုံဘုံရဲ့တမီးတော်ဒုက္ခရောက်နေပြီအဲ့မှာတော်သေးတာဘောဆရာလေးတို့ဒီကဘဲရဘိုးတင်ဆိုတာဆရာလေးတို့ဆရာကြီးပဲဘုံဘုံကပြီးရင်ဆိုတာလက်ထောက်အဖို့ဘိုးတင်နဲ့ဆရာလေးတို့ကခေါ်တယ်ဒါဆရာလေးတို့ဆရာကြီးမှာသူလည်းပါသူကလည်းဝတ်ကြောင်းတယ်အဲ့သူနဲ့ဘုံဘုံနဲ့တဘာနဲ့တယောက်ရှိလို့တော်သေးတာပေါ့ဆရာလေးမစင်စားဘူးပြောပါလေနောက်မှပြန်စင်စားပြီးတော့ငါနဲ့လူချင်းလာရင်ဖြစ်ချင်းလာရင်ဘုသူမျက်နာမှမကြည့်ပြဘူးအတ္တကိုတရားရဖို့ရေးရေးကြည့်တယ်ဆိုတော့စိတ်ကြပေါ့အခုကျတော့တရားရမှာမဟုတ်ဘူးဒုက္ခရောက်လို့ကိုကြည့်ရတရားငါရှုပြောတော့မရှုတတ်ဘူးကိုကရှုကကောင်းမှန်းလည်းမသိဘူးဒုက္ခရောက်နေတာတော့သိတယ်ဒုက္ခသစ္စာကြီးကောင်းကောင်းတွေ့နေတာဒီတင်းတာတော့ဒုက္ခမဟုတ်ဘူးနော်တပည့်တော်ကဒါလိုက်ဒီနာမှာခံစားပြီးတော့ဝေဒနာဖြစ်တယ်အဲ့ဒါနဲ့တော်ရတော့ဘုမသမီးကိုကဲပါဦးဘာဖြစ်လို့သမီးဘလို့ဖြစ်မှမသိဘူးဘုမရဲ့သမီးစားလိုက်တော့လေစားလိုက်တဲ့အပေါ်မှာကောင်းတယ်လို့သိလိုက်လို့ရှိရင်လေအဲ့ဒီမှာအမေရှင်ထဲမှာနှင့်ငနဲ့နှင့်ငနဲ့ခံစားရတယ်နောက်ပြီးတော့လေလို့ဟိုကောင်းဝန်းတယ်ပြီးဘွားငနဲ့ဆိုလို့ရှိရင်တော့လူတွေစကားပြောအကျယ်ကြီးပြောရင်တပိတော့ရင်ထဲမှာထိတာလေမခံစားနိုင်ဘူးလို့နောက်မြင်တဲ့အပေါ်မှာလေလေလို့တပိတော့လို့ကလာကြီးတယောက်ကိုတွေ့တာလို့လမ်းလျှောက်နေတယ်လို့ပြောင်းဆိုးလိုက်တာလို့လည်းသိလိုက်တော့လို့ဟာတပည့်တော်ဒီရက်မှခံစားလိုက်ရတာဘုံဘုံရဲ့လို့မခံနိုင်တော့ဘူးလို့အဲ့ဒါဘယ်လိုလုပ်ရမလဲအမလီကောင်းလိုက်တာတကယ်အဲ့ဒီရှုကတော့တော်တော်ကောင်းတာတဲ့ဘုံဘုံလေးတဲ့အသက်20ရနေပြီ24နှစ်အထိဒီဝေဒနာကိုရှာရတာတဲ့ခံစားတဲ့ဝေဒနာကိုရှာတာပေါ့အရန်ကောင်းတယ်အဲ့ဒါမနှောကပြန်ပြောတယ်သူအဲ့ဒီတုန်းကတော့တအားမရင်သေးသေးတော့ကိုမနှောခံပြောလိုက်တာတော့ကိုတည်တယ်ဆရာကသူကတော့ကောင်းတယ်ပြောတော့ငါတော့သေတော့မယ်ပေါ့တဲ့တဲ့ကလေးကလေငါတော့သေတော့မယ်ငါလေးကမခံနိုင်ဘူးလေသူကဒ
မခံစားနိုင်ဘူးဒီကောင်ဟိုဘယ်လိုလုပ်ရမှာလဲမသိဘူး။ဘာနဲ့တူလဲဆိုတော့ဟိုဘုံမဥပမာပေးသလိုပဲ။ခွေးဝဲသားကြီးတစ်ပောင်။ခွေးဝဲသားကြီးတစ်ပောင်ကလေးရားနေပြတကူလုံးရားပြီးတော့လူတော်နဲ့သွားဖို့နားလဲရား။ကုတ်ပြရတယ်ဒီဘက်လည်းရားပေါ့သူနေစရာနေရာမရှိဘူး။ငြိမ့်ငြိမ့်နေရတယ်အဲ့တော့တရားကတရားကိုဆောင်လို့ဆိုတော့လူကအလိုလိုဘာလဲဆိုတော့အိမ်တွေရလာ။ဝေဒနာကိုအိမ်တွေပေးလာတာအပြင်းမနေရတဲ့ရတော့ကိုထိုင်မှအိမ်တွေရှိတာမဟုတ်ဘူး။အပြင်းလူတွေကတော့တပည့်တော်ကြည့်တော့ဒီတရားကျင့်တယ်တပည့်တော်မိသားစုမှာအငယ်လက်အငယ်ဆုံးဆိုတော့လည်းနည်းနည်းခတ်ဆူဆူခတ်ဆူဆူဆိုတော့နှဲ့ဆူပေါ့ပူကြတဲ့ဆူပေါ့။ဆရာလည်းလုပ်ချင်တယ်အငယ်ဆုံးသားဆို။အဲ့လိုဟိုနည်းနည်းဟိုထောင်ထောင်ပတ်ပါပေါ့။အဲ့ဒီတရားသွားကြည့်ပြီးပြန်လာမှအဲ့ဒီလိုဖြစ်တယ်သူကပုတ်ပြ။ကိုကုတ်ကြတာဘာလို့ဆိုတော့ကြားတိုင်းမြင်တိုင်းထိတိုင်းသိတိုင်းပေါ်မှာသူကပြဿနာဖြစ်နေပြီလေဘယ်သူမှကိုယ်ဆုံးမတာမဟုတ်ဘူးเนาะတရားဆုံးမတာဒါကြောင့်တပည့်တော်ပြောတယ်အရှင်ဘုရားကိုအရှင်ဘုရားတို့ကိုပြီးတော့ဩဝါဒဆုံးမပေးစရာတိတ်များများမလိုပါဘူးကိုယ်တရားကိုယ်ဆုံးမပါလိမ့်မယ်ဆိုတော့တပည့်တော်ကိုယ်တိုင်တရားဆုံးမတာခံစားခဲ့ရတယ်ဒါအောင်မပူနဲ့ခန္ဓာမှာသာအတိကပ်ပြီးတော့သီလသမာဓိတွေနဲ့ဒီစိတ်ကလေးခန္ဓာလေးရောက်အောင်လာနေကိုယ်တရားကိုယ်ဆုံးမတာဘယ်သူဘယ်သူမှဒါကောင်းနဲ့ဒါမကောင်းဆုံးဖြတ်ပေးစရာဆုံးမပေးစရာမလိုဘူးကိုတရားကိုဆုံးမလာတော့ပိုင်လိုက်တာမလွတ်ကိုမလွတ်တော့ဘူးအဲ့ဒါနဲ့တပည့်တော်ဘုံဘုံတွေသွားတော့ဘုံဘုံဘယ်လိုလုပ်ရအောင်အာဘုဒ္ဓကြီးကလည်းပြောတာပေါ့ကောင်းတယ်တဲ့ဒီကအဲ့ဒါကောင်းတဲ့လက္ခဏာကောင်းတဲ့လက္ခဏာသူကကောင်းတာပဲပြောတာလေကို့မှာမကောင်းဘူးယောဂီတွေလိုပေါ့ဟာကောင်းတာပြီပြောနေမှာအထက်ထဲမှာသူကတော့ကောင်းတာပြောတာဟာရှေ့ရတရားတွေကကို့မှာတော့အထက်ထဲမှာလည်းကြည့်ပြီဒုက္ခတွေနဲ့တွေ့ကောင်းနေစရာကတမာတိတွေကောင်းလာတာကိုပြောတာ။ကိုခန္ဓာနဲ့ဝေဒနာတော့ပဲကောင်းမှာပဲ။ကြည့်တာပေါ့။ဒုက္ခကိုသိပြီးတော့မှလွတ်ရပါမယ်ဆိုမှဒုက္ခသစ္စာအမှန်ရှိပါလေလို့ပြောပြီးဒီဒုက္ခကိုအမှန်မြင်ပြီးတော့မှလွတ်ရမယ်တရားကြီး။ကိုကလွတ်ကျင်နေတဲ့အတ္တပဲကောင်းမှာလေ။မကောင်းတာအတ္တ။ဟဲ့။သူကသူခံစားနေတာကသူအဲ့ဒီလိုနဲ့အဲ့ခံစားမှုဝေဒနာကိုဒါမှတပည့်တော်သိသလားဆိုတော့ထိုင်ဝင်ကြမသိပြန်။တပည့်တော်ရောင်းရည်ဖြစ်ထိုင်ဝင်ရရင်ဒီခံစားတာဝေဒနာမသိဘူး။ဒါခါတဲ့ဒေနာတောက်တာပေါ်မှာပဲလွတ်ချင်တာပဲလိမ့်ပိတ်ပြီးမျက်ရည်လေးထွက်။တပည့်တော်လေအခု20နှစ်ဘယ်လောက်ရှိသွားပြီလဲ။ဒီဆရာတော်နဲ့တွေ့တာ။တရားနဲ့စားပြီလားဆို23နှစ်ရှိပြီ။ဒါလူဝိကြောင့်လည်းက3နှစ်။တပည့်တော်အခုယောဂီတွေလိုပေါ့။ဘယ်မှာတရားစခန်းရှိမလဲ။ကြောဖို့စစ်ကြောဖို့ဤတစ်လုံးနဲ့ဝတ်စားအဖို့အပြည့်အစုံထက်။ဒီဟာချင်းတောင်းကတပည့်တော်လိုလိုကတော့အခုလိုစခန်းမတီတွေနဲ့ဟိုအလူရှင်နေတဲ့မရှိဘူးလေကိုထူကိုထဆိုတော့အဲဆန်းလည်းအမျိုးတွေစီရရွာနေပြီးတော့ဆန်းနဲ့အိတ်သုံးအိတ်ရအောင်အလူခန္ဓာတိလာရှင်တာမဖြစ်သေးတာအဲ့တော့အလူခန္ဓာတက်တရားစခန်းဆိုတော့လူကြတာပေါ့လူကြတော့အဲ့ဒီစခန်းကဆန်းအိတ်တွေတင်းလာစိုက်တိုင်းနဲ့တင်းတိုင်းနဲ့တင်းပြီးအဲ့အဲ့ဒီဟိုနေကိုသွားတာပဲကိုမကြောက်သွားပြီးတော့ဒီဈေးတရားတွေဝယ်သွားတယ်အချိုးမုတ်ပြတ်သွန်စီပေါ့လေစသဖြင့်သူကလည်းတစ်မျိုးဝယ်လာတယ်သူကလည်းတစ်မျိုးဝယ်လာတယ်ပေါ့အဲ့မှာသွားစုပြီးတော့စွန့်ကွန်းချက်လဲကိုပဲတရားထိုင်လဲကိုပဲဘာသိမလဲရှင်ပြရဲ့နှစ်ချက်ခွဲ3နာရီဟိုစွန့်ထားချက်တဲ့ထိုင်တဲ့လူကထိုင်ကိုကတာဝန်ပေးရဲ့လေကိုစိတ်ထဲမှာကသူကကြည့်လိုက်တော့တရားကျင့်ဖို့လူလာလိုက်ကိုကကိုကတာဝန်မပေးကိုမာကြီးပဲဝယ်ရဝစားတာဝန်နေလို့လှုပ်တော့လှုပ်တော့ထိုင်ကကြတော့တရားမသိဘူးငုတ်တုတ်ကြီးပစက်ကြီးဟောင်းလောင်းနဲ့အိပ်ပျော်ပြောတဲ့ဘုံကြီးဘလို့ပြောပြောသူ့ကျူလမ်းကျူလိုက်တော့ဝေဒနာတက်ရင်တော့တွန့်လိုက်သေးတယ်။တပိတော့မတပိတော့မ။ထိုင်ခါကြရင်တပိတော့ဘာမှတရားမသိဘူး။နောက်အရှင်ဘုရားတို့အရန်တရားယောဂီတွေတော်ကြတယ်။ထိုင်ခါကြဘာမှမသိဘူး။အပြင်မှာနေတော့ဝေဒနာတက်လက်ဒုက္ခရောက်နေတယ်။တပိတော့မတရားအရန်ကြ။နောက်တရားပြုတ်ပြီးတော့ပို့ပြီ။ဝေယဝုဇ္ဇလောက်ရတာတမျိုး။တရားထိုင်တော့တရားမတွေ့လို့ကတမျိုး။ဝေယဝုဇ္ဇလောက်ရတော့ကိုယ်မင်းတို့သဘောမတူဘူး။ဒါပေမဲ့တရားတိုင်လို့ကိုဘာမှမသိဘူး။များနေတယ်လေဖြုတ်လို့ပေါ့။အဲ့တော့ရင်တော့ဘုဘကတရားအရှောက်ခံတယ်။ဖြုတ်ပြီးယောဂီကလည်းလဲတာကိုလူအယောက်စိတ်ကတယောက်ကလည်းတပည့်တော်ကတော့ရုပ်ကလေးကဒီလိုဖြစ်သွားတယ်။စိတ်ကလေးကဒီလိုဝေဒနာဘလို့ကိုမငုတ်တော့ဒီမတော်။ထိုင်တော့ကိုကအိပ်လို့နာလေ။ငုတ်တော့ပြီတဲ့။နောက်တော့အတိနိုးလာတော့ဝေဒနာတွေတက်ပြီလေ။အဲ့လိုမျိုးဖြစ်နေတော့ကိုမှဖြုတ်တော့ဘာမှအတိမထူးတော့သူများလည်းသိတယ်ပြောတော့လေကိုမှစိတ်ကမှကိုနားတဲ့အချိန်သူများလေးနားတဲ့အချိန်ကိုဆောင်းဦးပေါင်းမချို့ဘူးတချို့ချုပ်နေကိုနေတာဘုံဘုံကစာအော်တရားမရရမျက်ရည်ကျလို့ရတယ်ဘုံဘုံတပည့်တော်မတော့ပါနဲ့တပည့်တော်တော်တော်ခံစားရတယ်တရားတွေလည်းမရဘူးပေါ့နော်အဲ့လိုဟဲ့ခံစားတာဝေဒနာအဲ့ဒါရှုတပည့်တော်သိတာတင်းတာတောက်တာလွတ်ရင်သူတို့ကလွတ်ကြတယ်တပည့်တော်လွတ်မှာ
လွတ်မအောင်တရားရမှာကိုဆိုတော့အဲ့ဒီအယူကြီးကအရန်ကြီးတာတပြီးတော့နစ်ကြလိုက်တာပါလေတော်တော်ကြာတာတပြီးတော့မငိုတော့တာလေ10နှစ်လောက်ပဲရှိတယ်ဒါတော့ငိုသေးတယ်ငိုတတ်တဲ့စရိုက်ပါအတွင်းထဲမှာအခုမပြရသေးတဲ့ဘရားကြရင်ကအလေးကျင်တော့ဘရိုက်မငင်စိုးတခုပါလာရင်ဖြတ်ဖြတ်ရတာတော့ခက်တယ်ကောက်တက်ကွေးတတ်တဲ့စရိုက်ကလည်းကောက်ကွေးတာလေတက်လားชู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 เนี่ยดอดาถั่วตัดๆเสียกันแล้วดอดาถั่วตาผิดโจเนี่ยตูด่าไปสิดีเตียะเนี่ยอะสรุปสยายกูตลอดเผ็ดอ่ะแค่แต่ไม่ดีเตียะเนี่ยดิสยายกูเปยด่ามาเออตะบี้หลองกูถั่วตาแล้วสรุปไอ้ขันธ์5หมู่เวทนาถั่วตาต่อไปดอดาไม่ผิดเยอะหรอกโตก็ไม่ผิดเยอะหรอกดีมาเย็นมาไม่ขันธ์5ไหนหรอกตะกาตะลีนี่ตะบี้หลองมานาบอกด่ามาโยคีนี่ဟိုတရားနာထောက်နေတယ်တပီတော့မနှောရလဲစကားတွေပြောဟိုယောဂီတွေကတခါတော့ဝေဒနာတွေတဲ့နေတပီတော့ပဇက်ကတာသနာတင်းတာတပီတော့မနှောရစကားပြောနေဟိုမမရေးတဲ့ချင်းကကိုယ်ပိုက်လေးရဟိုဝေဒနာရင်မာပိုက်ပါလို့ဆိုတာတကယ်အရှင်ကြားတို့ခါတာတပီတော့လည်းရင်မာပိုက်ပြီးခံစားခဲ့ရတာဟိုဆောင်းဟိုဒီဝေဒနာကိုချုပ်ချောင်းလွတ်ချောင်းကိုမရတဲ့ညာတပီတော့တော်တော်ကိုဒုက္ခရောက်ရအဲ့ဒါအဲ့ဒီခံစားရတဲ့ညာလည်းညည့်ရည်တွေပဲဖြစ်တပြီးတော့မှမျက်ရည်တွေလေခန်းချောက်ပေါ်လာတယ်တခါတော့ငူရတဲ့နှစ်တွေမနေဘူးလေနောက်တော့ကံနဲ့ပြန်ကြည့်တော့ဩအကံတော်တော်ကြီးတာပဲဘုရုတော်ဗျာစိတ်ကြီးစင်းရောက်လို့ဒီဟိုမျက်ရည်တွေစီးထွက်တွေကြောက်ဗျာလောက်ခဲ့ဘူးလည်းသိဘူးတရားတွေအားလုံးဝိဒနာတက်ရင်လေဟိုအော်မငိုဟိမငိုလည်းပဲကြီးကြနေတာသူကသူ့တလေစရိုက်လို့ဖြစ်နေတာဟုတ်နောက်တော့ကြောက်တာဒီခံစားတဲ့ဝိဒနာတင်းနာတော့တာဝေဒနာမဟုတ်ဘူးခံစားတာဝေဒနာဟုတ်ပြန်သိတော့မှဟဲ့ခံစားမှုကတပည့်တော်ကတမာလေးလောက်ပါဘယ်လောက်တပည့်တော်ဒေါ်ကြီးကြီးဇော်ကြီးကြီးဘယ်လိုပဲစရိုက်နေကြကြဒီကောင်ကတပည့်တော်ကိုဆုံးပါတာအဖေတည်းကခံစားလိုက်ပါဘူးသူကခံစားမှုကြမ်းကြမ်းမခံစားနိုင်တော့စိတ်ကလက်လက်ကလေးနေတော့သူကဒီပထမတော့သူ့ကိုစောင့်ကြည့်ရတယ်အတန်နဲ့ဒီကဘယ်လိုရေးဘယ်ဝါရေးပြောလိုက်ရင်လာတိုက်လိုက်တာနဲ့ကိုယ်ကဒီမှာစိတ်မှခံစားသွားတယ်ဒေါသဖြစ်သွားတယ်အဲ့ရောသားဖြစ်တဲ့စိတ်ကိုပဲလေတပြီတော့ပြန်ပြန်ပြီးတော့သတိထားသိခံပြီးမျိုးသိပြီးတော့ဗောပထမဒနာကြီးကြတာဗောနောက်တော့ကြည့်ရင်လည်းတမာလေးအချိန်လေးတွေနဲ့သူ့ရဲ့ဒီချုပ်ချောင်းချုပ်ချောင်းဒီလေးတည်ငါတည်ငါလေးဒီရတာတော့အဲ့ဒီရဲ့တမာလေးအားပြီးအပြစ်မှပြန်ပြီးပြီးတော့တိုက်လာတိုက်လာတိုက်လာနဲ့ခံစားလာတဲ့စိတ်ကလေးတွေကိုတပြီတော့ဒီစွတ်တက်စွတ်တက်လာတယ်။ဒါကိုခံစားလာဝင်လာစိုးလာတော့အပိုင်တည်။ဒါကြောင့်ဝိရဏနဲ့ပတ်သက်ရင်ဘေးခန္ဓာကျက်တဲ့မှာဘက်ဆုံးတပြီးတော့တည်။နောက်ဘုန်းကပြောတယ်သီလရှင်မျက်စိလည်းစွန့်စံရတယ်။ဒါပေမဲ့အကျယ်တဝန့်တော့အဲ့လိုရုပ်ခွဲနံခွဲလို့လောကတဘိုးပိုင်းကိုတော့တပြီးတော့မရဘူး။ဇံတဘိုးတွေတော့တပြီးတော့မှမရှိဘူး။ဘာတဘိုးရှိလဲဆိုဝေဒနာတဘိုးတော့ရှိတယ်။သူကအပြည့်ပဲ။ဘသူရဲ့ဘာရဲ့ဆိုတပြီးတော့ခန္ဓာကျက်တာဒီမှာတိုင်ယနေ့တက်တိုင်းလည်းပဲတပြီးတော့မပေရသေးတဲ့တရားတွေနဲ့အကြောင်းလေးတွေကိုမပေရသေးတဲ့တရားတွေအရင်လိုကြမ်းကြမ်းတမ်းမဟုတ်တော့ဘာလက်ကနေလေးကလစ်ကနေလေးဒီခစားချက်လေးလို့သူကညံဥလာတော့သူ့ကိုတတိထားတော့တာပေါ့အပေါင်းကခံတော့တပေါင်းဝင်နေတဲ့ဘက်ရောက်ပြီဘယ်သူမှဒုက္ခမရောက်ဘူးကို့အကြောင်းတည်းဟာခုနပြောသလိုပေါ့ကိုကမြင်မြင်တဲ့အတိုင်းကြားကြားတဲ့အတိုင်းထိထိတဲ့အတိုင်းသိသိတဲ့အတိုင်းမနေနိုင်တော့ကြားသမျှခံစားမြင်သမျှခံစားနံသမျှခံစားကောင်းမကောင်းလေဒီဒီဟာတရဘဝမှာခံစားမှုလာစုပြီးတော့တပီတော့ဒီမှာပဲတမာလေးဖြစ်ခဲ့တာ။ဒါတပီတော့နဲ့တူတယ်မှာလည်းတူမှာပေါ့။ဒါသက်ဆိုင်သူလေးတပီတော့နဲ့တူမယ်ဆိုရင်တော့ဒီခံစားမှုဝေဒနာတစ်လက်ဖြစ်မကြောက်ရဘူး။ဟိုနှလုံးရောဂါလို့လည်းမထင်နဲ့။ဖြစ်တတ်တယ်။ဒီတရားတွေကလေဘဝင်မှန်တော့လက်မှတ်ကြ။ဘဝင်စိတ်တွေသိလာတဲ့အခါကျတော့ဒီဟာရက်မှာစိတ်တွေဖြစ်တိုင်းဖြစ်တိုင်းလောဘစိတ်ဖြစ်တိုင်းဒေါသစိတ်ဖြစ်တိုင်းဩက17ပါးမိတွေလောင်ပြိုက်တိုင်းလောင်ပြိုက်တိုင်းဒီမိမိတို့ဒီမှာလာပြီးတော့ဖြစ်နေခံစားလို့အဲ့ဒီကောင်ရဲ့အချုပ်ကိုလိုက်ချင်တာအခုဒီနေရာကိုရောက်ဖို့အတွက်တပည့်တော်တို့ဘယ်ဟိုတမာတိယူရဲဆိုအာနာပါနစံတမာတိကိုယူစားနောက်ကူသွားလိမ့်မယ်အဲ့ဒီမှာမိမိတို့သွားပုံနေတဲ့နေရာရှိဘုံဝင်လေးမှာသွားသွားညိပြီးတော့လေချုပ်နေတာလေးတွေကြတော့ဒီခံစားမှုကိုသိနိုင်မှာသူလက်ခံစားတာပဲနော်သူကြတော့ဒုက္ခဝေဒနာလေးအပြေးပြေးလေးယူရင်းယူယူမယ်အမလေးအဲ့မင်းတို့နေတော့တရားမထောက်ကိုယ့်အကူများအားထုတ်ရင်လေတရေဒီပါယူသူကအဲ့ပိဋိပတ်တိတဲ့ဦးအဲ့ဒုက္ခဝေဒနာအဲ့ဒီမှာပေါ့မမက်လို့လူကိုလူလူ
သူဘာဝေဒနာမှမရှိဘူးလေလွတ်မြောက်နေတဲ့စိတ်တည်းစိတ်အဲ့ဒါမသိတော့သူတဆင့်ဝေဒနာချုပ်ချောင်းချုပ်ချောင်းချုပ်ချောင်းဆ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 င်းသွားမယ်ဆိုရင်ဒီဒုက္ခဝေဒနာကိုလည်းပယ်ရတယ်ဒုက္ခကိုပယ်တော့မှဒုက္ခလည်းလွတ်တယ်ဒုက္ခကိုကောင်းကောင်းခံစားရင်ရှင်သာတို့ဒုက္ခလည်းကောင်းကောင်းခံစားအောင်ပါသူကဝေဒနာလည်းလက်တယ်ဒုက္ခဒုက္ခဥပ္ပိခာဆိုပြီးတော့ဝေဒနာသုံးလက်မှာဒါပေမဲ့တစ်ခုတည်းခံစားတာတစ်ခုတည်းไอ้ขันธ์5เนี่ยเฉยๆครับดีบัวก็ออกทุกข์ก็อเนกต้องออกทุกข์ก็เฉยๆตะแบกโอ้ดีปารมีก้าวเห็นก้าวไปโหอัธบัตถัญญานี่ที่ตัวรู้ยาด่าบาเลยสรว่าเสียเราอ่ะปฐมไอ้หนูเจอเราดูว่าไม่ใจกูก็ไม่ขันธ์5ไหนยังก้าวน่ะตะบี้นี่ล้างอ่ะชินเลยဝိရဏတလန်းနဲ့တော့တော့တချို့ကဇန်လန်းနေပါဒီတစ်တယ်ပေါ့ကိုယ့်ရဲ့ဒီဇာပေါ်မှာဟိုဒီတကိုးတွေထွက်လာတယ်စိတ်ကပါဝါတွေမြင့်လာမြင့်လာတော့အဲ့ဒီပေါ်မှာလမ်းတင်တာလေးရှိတယ်လမ်းတင်တာလေးရှိတယ်လူအုံလာတယ်ကိုယ့်ဝယ်ချင်တဲ့မှုတွေများလာတယ်လေဒါလော်ကီရဲ့အားတွေကြောင့်ဘာခေါ်မလဲဒီသမာဓိအားတွေနဲ့ဒီစာအားတွေတမာရီအားတွေဟာဘုံတဘိုးတွေဖြစ်စီတယ်လေအဲ့ဒီပုံမှာလည်းတင်တတ်တယ်လမ်းမဖြောက်ဖြောက်လဲဆိုတာလေတာယာတတ်တယ်ပေါ့တပိတော့လမ်းကြတော့မတာယာနိုင်ဘူးဗျာဒုက္ခသစ္စာလမ်းထဲမှာတော့ကတပိတော့ဝေဒနာလိုင်းဆိုတော့တပိတော့ဒုက္ခပရိပရာလိုင်းအဲ့မှာဒုက္ခပရိပရာလည်းရှိတယ်ဒုက္ခသူကညံကြီးတဲ့လူကြတော့ဒုက္ခပရိပရာနဲ့သွားတာသူကခန္ဓာမှုဝိရဏတက်တက်ကလေးကိုပဲတိတာတပိတော့လို့အတွင်းနိုင်ပြီးတော့တခါတည်းဆုံညစ်ပြတော့တပိတော့အတ္တကြီးရအောင်ဟိုမနေ့ကပြောဆိုတော့တပိတော့တစ်ဆိုရင်နစ်လောက်တာတပိတော့လုံးဝမကြိုက်မလွယ်နဲ့လွယ်ရတာသိတယ်တပိတော့စိတ်တယ်ကိုလည်းမလွယ်ကိုလည်းအမားမခံဘူးသူများမားလည်းလုံးဝသိမခံတာတဲ့အဲ့လိုစိတ်တတ်ပေါ့နော်ကောင်းတဲ့စိတ်တတ်တော့မဟုတ်ဘူးဆိုတော့ရင်တပိတော့ကုနာကဝိရဏတမာတိဖြစ်တာအဲ့ဒါကြောင့်ဖြစ်တာကိုနောက်မှပြန်တကုတ်ကုတ်ဆွဲကြိုင်လာတာတပိတော့ကြိုင်တာမလွတ်တော့ဘလို့လာဖြစ်ဖြစ်မလွတ်အတ္တအရန်ချင်းဆိုတော့ကြိုင်နာတဲ့တော့ဒုက္ခမရောက်ဘူးလားဒီအဆွဲတရားကဝေဒနာတစ်လက်ကိုသွားပြီးတော့ဆွဲထားတော့သူဆုတ်လာတော့မလွတ်တော့နောက်ဆုံးခုနာနာရိုက်ပြရထိတိုင်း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 ကြားတိုင်းမြင်တိုင်းနာတိုင်းဆိုဒုက္ခရောက်လာတော့အဲ့စိတ်ကအတ္တပြုမှိုင်ကြသူမလွတ်ရတော့အဲ့လိုဖြူရတာတပိတော့တောင်းတရားကြားကြားတယ်ဆိုတော့ကိုအတ္တကိုဖြေရတာကခိုင်နေလို့တချို့ကပေါပေါပါပါလေးကြတော့အခုဒီထဲမှာဆက်လေးတို့ယောဂီတွေထဲမှာရှိတယ်ဒကမကြီးလက်တန်းကပမောခဒကမကြီးတို့ကနေသိကြမှာသူလည်းဝေဒနာလိုက်တယ်ဒါပေမဲ့သူကဒုက္ခပြည်လာပညာဓာတ်လေးဉာဏ်ကြီးတယ်ဒကမကြီးသူကတာတာလေးပြီးသွားတယ်ကိုကအားအောင်ကြမယ်ဒါပေမဲ့ကိုကတော့ဒုက္ခဝေဒနာနဲ့အရင်လွတ်တာပေါ့လေလွတ်ပြီးတော့သူလွတ်တဲ့လမ်းလေးတွေကိုရှောက်တယ်သူတရားလေးတွေနာကြည့်တော့အမောရှောက်လာရတယ်ဝိဒနာတော့ဝိဒနာလိုက်ပါပဲဒါပေမဲ့ငါကြတော့လဲတေကောင်ပေါင်းလဲခံရပါလားအတ္တကြီးတာကိုပုံမညာလေးနဲ့အသာသာလေးဒီလိုလဲရှိတယ်အရှင်များတပိတော့လူကြီးလည်းပဲငါဝိဒနာတစ်လက်သိရမယ်ဆိုလို့လဲသွားဆုတ်ကြိုင်လို့မရကိုတရားကကိုယ့်ကိုဆုံးမပြီးတော့ကိုယ့်လမ်းကြောင်းကိုယ့်အတ္တလမ်းကြောင်းကကိုယ့်ကိုလမ်းကြောင်းပေးသွားတာတရားတရားကိုဆောင်းတာတပိတော့အလားအပြစ်မှာသာအဲ့လိုဒုက္ခဝေဒနာတစ်လက်ဖြစ်တာအထင်တရားထိုင်ပြီးဆိုတော့တပိတော့လောက်လို့အဲ့အတ္တကြံမင်းဒါလည်းတေးနာတောက်တာကိုဝေဒနာလို့ကြည့်ဘုံဘောကအေးနာဟောတယ်တေးနာတောက်တာဝေဒနာမဟုတ်ဘူးနော်ခင်မိတ်ခံစားတာကိုရှုအာအထင်ထဲမှာစကားတွေတရားပြောနေတာပဲမရှုတတ်ဘူးဘယ်လိုရှုရမှာလဲဒီမှာသေတော့မယ်အထင်ထဲမှာလည်းစကားတွေကပြောတာစကားပြောတဲ့စိတ်လည်းမရှုတတ်ဘူးခံစားတာကြီးတစ်ခုဝေဒနာတစ်လက်ကိုပြီးတော့ဆုတ်တိုက်လာတာပဲတော်တော်ကြာအဲ့တော့မှကိုအတ္တကိုမှန်မာနာတွေကိုပြန်မြင်မြင်သွားတာမြင်သွားတော့မှဒါကြီးကိုမဆုတ်တိုင်ကြဗျအခုတော့ပါတယ်အရိတ်ကြီးလိုက်လာတာကြံအကောင်ကြီးကတော့အရှင်ပြားကြီးပျောက်သွားတယ်အရိတ်ကြံတယ်တပြီးတော့ဥပဒနာရိတ်ကြီးကြံတယ်လာထိကူကခံစားလေးထိလိုက်တဲ့ကြခံစားလေးဒါပေမဲ့ခံစားပြီးသိပြက်ခံစားသိပြက်လောက်တော့ကြီးကနည်းနည်းအတူရှိရှိနေရအောင်အဲ့ဒီလိုနဲ့တပြီးတော့ကျင့်ကြရပါတယ်အဲ့တော့အရှင်များတို့ကိုလေဒါအခုဒီသားချင်းအပါတရားဆိုတာတပည့်တော်တွေနဲ့ဇယိုက်တွေလည်းပါရင်ပါမယ်ခုနလိုဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေ
ဟောပါရင်လူတွေလည်းပါရင်ပါမယ်ဒါပေမဲ့ပါလာခဲ့ရင်ဒီဝေဒနာတစ်လက်တည်းကသွားခဲ့ရင်အင်မတန်မှတရားမြတ်ပါလေနော်အခုတော့မိမိတို့ဒီနေ့လောက်ရမယ်အလုပ်ကိုပဲဒါဝေဒနာပိုင်းတွေနဲ့တပြီတော့ကိုချင်းလေးကိုထည့်ပြီးဟောပြရမှာဒီဘက်တကယ်လောက်ရမယ်အလုပ်ကြတော့ဒီလိုပို့ဘူးအခုဒီဆန်နဲ့အနာဘာနာဆန်နဲ့ဝေဒနာနဲ့ခြေဒီလွတ်ကြောင်းလေးတွေကိုဇာတမာရီနဲ့ပဲသူ့ကိုညှိပြီးတော့ရှုသွားကြမယ်ကျိုးစားကြတော့နော်ဟိုလေးရဲ့ကောင်ကိုအဲဆရာလေးတို့စီကပြည်တယ်ပြည်ပါဘာအဲ့ဒီကလူမျိုးတော့မင်းတို့ထားပြီးစီချသွားလိုက်တာလို့မလုပ်မလုပ်နဲ့တပြီတော့ထိုင်တာမှအခုမှ15မိနစ်အဲမိနစ်30ပေါ့အများဆုံးတင်ရလေးလေးဒီတိုင်းတော့ကြာစီထားပွားခြင်းလို့ဆိုလို့ကြာတယ်မဟုတ်လဲဒီကနေ့ကတော့နေလိုက်လည်းရတာပဲစကုတ်စိတ်ကဖို့လက်စားအဲ့ဒါလက်စားကိုခံရပါလေ